ဈေးသက်တာပဲဒါပေမဲ့ S နဲ့တော့မထိုက်တန်ဘူးသွားပေါ်လာမလို့ပျောက်သွားတော့မလို့ဘယ်တော့မှပြန်မလာတော့ပဲနဲ့ပဲလစ်သွားတော့မလို့ဘာဖြစ်ချင်နေမှမသိဘူးအဲ့ brand ကလည်းခုလောလောဆယ်မှာနည်းနည်းလေး settle ဖြစ်လာတယ်ရီးသားရကာစားနဲ့မိမယူလိုက်ပြီးတဲ့နောက်ပိုင်းထဲမှာမတူတော့သူလိုပဲဗျာသိလား Okay TBH Labs နဲ့ကြိုးဆိုပါတယ်ဒီနေ့မှာကျွန်တော်တို့ phone brand တွေကို tier list ခွဲပေးမယ် disclaimer အနေနဲ့ကြိုပြောချင်တာကဒီ list ဒီကျွန်တော်ရဲ့ personal အမြင်ကိုပဲကိုစားပြုတယ်ကျွန်တော်ကဒီကောင်ကို S ပေးလိုက်လို့ဒီကောင်ကကောင်းပါတယ်လို့တော့မဟုတ်ဒါကျွန်တော်ရဲ့အကြိုက်ကျွန်တော်ရဲ့ personal အမြင်ကိုပြောတာကျွန်တော်ရဲ့ personal အမြင်ကခင်ဗျားတို့နဲ့လက်ထက်လဲချချင်မှကြမယ်ကြမှာလည်းမဟုတ်ဒါပေမဲ့ကျွန်တော်ကဒီကောင်ကိုဘာဖြစ်လို့ S မှာပေးတာလဲ A မှာပေးတာလဲဒီကောင်ကိုကျတော့ဘာဖြစ်လို့ D ပဲပေးတာလဲအဲ့ဒါကိုတော့တေချာပြန်ရှင်းပြမယ် Okay ဆိုတော့ဇလန်လေးစားလိုက်မယ် Okay ဘယ်ကနေစမလဲတိတ်ပြီးတော့ရွေးရမခက်တဲ့အပိုင်းကနေစမယ်ပေါ့နော် Okay မေဇူB ဘာဖြစ်လို့ B ပဲလဲဆိုတော့ဒီကောင်ကအရင်တုန်းကဒီဇိုင်းမိုင်းကြီးကမိုက်တဲ့เนาะသူများနဲ့ခွဲထွက်တဲ့ဟာလေးတွေထုတ်ပေးခဲ့တယ်ဆိုပေမဲ့နောက်ပိုင်းမှာတော်တော်လေးသေသွားပြီဆိုတော့phone brand တစ်ခုမှာကောင်းတယ်မကောင်းဘူးဆိုတာဒီကောင်ဘလောက်ကြာရေရှည်ရက်တည်နိုင်လဲဆိုတာပုံမှာလဲမူတည်တယ်သိလားဥပမာအဖြစ်ဗျာ BlackBerry C ဘာဖြစ်လို့ C လဲဆိုတော့ BlackBerry smartphone ကောင်းတဲ့ smartphone ခင်ဗျားတို့ဘယ်နှခါကြားဘူးလဲကျွန်တော်ကတော့မကြားဘူးထွက်လိုက်တယ်နော် Android base ဟာတွေထွက်လိုက်တယ်ဒါပေမဲ့မကောင်းလေ BlackBerry ကောင်းခဲ့တယ် BlackBerry နာမည်ကြီးခဲ့တယ်ဆိုတာအရင်တုန်းကသူ့ရဲ့အဲ့ဒီကြီးပုတ်ကြီးတွဲရပါတဲ့ဟာတွေနဲ့နာမည်ကြီးခဲ့တာပြောမယ်ဆို iPhone မထွက်ခင်ကာလ smartphone တွေခင်မစားခဲ့ခင်ကာလနာမည်ကြီးခဲ့တာအဲ့ဒါဒီခေတ်မှာကျုံးမဝင်တော့ဘူးနော်ဒီကောင် boomer ဖြစ်သွားပြီ Okay Nokia C ပဲဒါလည်းထည့်ပြောနေကြမလို့အရင်တုန်းကနာမည်ရှိခဲ့တဲ့ကောင်တွေအခုဘာမှတိတ်ပြီးတော့ innovation လည်းတိတ်မလုပ်နိုင်တော့သလိုအဓိကဗျာ mainstream ကိုမတိုးပေါက်လာနိုင်လို့ရှိရင်ဒီ phone brand ကကောင်းတယ်လို့ပြောလို့မရဘူးဘာဖြစ်လို့လဲဆိုတာကိုရှင်းပြမယ်နော် mainstream ကိုမတိုးပေါက်တဲ့ကောင်တွေက software update တွေပါတယ်မှာလည်းသူတို့က resource တွေကောင်းကောင်းမွန်မွန်မပေးနိုင်ဘူး research and development အတွက်ကိုလည်းပတ်စံမသုံးနိုင်ဘူးပတ်စံမရတော့ပတ်စံမသုံးနိုင်ဘူးပတ်စံမသုံးနိုင်တော့သူ့ရဲ့ software တွေပါတယ် polish မဖြစ်ဘူးအဓိက phone brand တစ်ခုမှာအရေးကြီးဆုံးက software ပဲပြောလို့ပြောတာမဟုတ်ဘူးတကယ်ပြောတာဘာဖြစ်လို့လဲဆိုတာကိုသက် video သက်တစ်ခုလုပ်ပေးမယ်လောလောဆယ်တော့ဆက် energizer ကျွန်တော်စိတ်ထဲမှာတော့ energizer ဆိုတော့ phone brand မဟုတ်ဘူးအဲ့ဒါတကယ် brand ဟောအရန်ကို battery အကြီးနဲ့ energizer ဖုန်းတွေရှိတယ်ဒါပေမဲ့မမိုက်ပါဘူးအရန် niche ဖြစ်ပါတယ် D red ကလည်းဒါ phone brand မဟုတ်ဘူး camera brand you can ပြီးတော့ဖုန်းတစ်ခုထုတ်လိုက်တာအဲ့ဖုန်းကြီးက fail သွားတယ်နော် Okay Motorola Okay Motorola B လောက်ကတော့အနည်းဆုံးပေးရမယ် Motorola မြန်မာနိုင်ငံမှာသာနာမည်မကြည့်တာတခြားနိုင်ငံတွေမှာကဒီကောင်ကမြန်မာနိုင်ငံမှာ Xiaomi ရှိတဲ့နေရာမှာလူမျိုးသူကရှိတယ်တခြားဖုန်းတွေလောက်လဲသူကဈေးမကြီးပေါ့နော်တခြားသူတို့နိုင်ငံတွေမှာရှိတဲ့ Apple တို့ Samsung တို့တွေထက်လဲဈေးသက်သာတယ် price to performance နည်းနည်းကောင်းတယ်ဆိုတဲ့အနေအထားလေးတစ်ခုမှရှိတယ် Motorola ကလေသူတို့နိုင်ငံမှာဆိုရင်ပြောတာမြန်မာနိုင်ငံမှာတော့လာရှင်းလို့မရဘူးဆိုတော့ကျွန်တော်ရဲ့ယင်ထဲမှာတော့ဒီကောင်က B မှာရှိတယ် Okay Sony B Sony ကိုဒီတက်ပို့ပြီးတော့ပေးခြင်းတယ်တကယ်တမ်းကတော့သူ့ရဲ့ smartphone တွေကမိုက်တယ် innovation တွေပါတယ်ဒါပေမဲ့အဲ့ဒီ innovation တွေကသုံးစားမရတဲ့ innovation တွေဟို consumer တွေအတွက်တကယ်အသုံးဝင်တဲ့ innovation တွေမဟုတ်ဘူးဒီလားဖုန်းတစ်လုံးမှာဗျာနော် manual mode နဲ့ရိုက်တော့မှဓာတ်ပုံကောင်းတစ်ခုထွက်တယ်ဆိုတာအထိပ္ပယ်မရှိဘူး auto mode နဲ့ရိုက်လဲကောင်းရမယ်အဓိကဖုန်းနဲ့ဓာတ်ပုံရိုက်တယ်ဆိုတာဖုန်းကိုထုတ်တယ်ချိန်လိုက်တယ်ဓာတ်ပုံရိုက်လိုက်တယ်အဲ့ဒါနဲ့ပြန်ပြီးသွားမယ်ကိစ္စနော်အမလေး focus ကတော့ဘယ်လို manual focus လေးနဲ့မှာအမလေး white balance လေးချိန်မအောင်အမလေး ISO လေးအမလေးအလုံးမဖြစ်ဘူးလားမပြောတော့သူ့ရဲ့ဖုန်းတွေက professional tools တစ်ခုနဲ့ပို့တူတယ် consumer သုံးတဲ့ tools တစ်ခုနဲ့မတူဘူးအဲဒါကြောင့်မလို့ B ပဲပေးမယ် essential ကလည်းဖုန်းတစ်လုံးပဲထွက်လိုက်တဲ့ကောင်ဒါပေမဲ့ထွက်လိုက်တဲ့ဖုန်းလေးကတော့မိုက်တယ် software update တွေပါတယ်လေကြာတော့မရလိုက်ဘူးဗျB မရဘူး C ပဲရမယ်နော်ပြောတော့ကတော့လေကြီးလေကျင်နဲ့ထွက်လာတာပဲပြောမယ်ဆို essential ကဘာနဲ့နည်းနည်းသွားတူလဲဆိုတော့ nothing နဲ့သွားတူတယ်
တိလားဒါပေမဲ့ nothing ကပို့ပြီးတော့ဟိုဖြစ်လာတယ်ဖုန်း1နဲ့ဖုန်း2နဲ့မှာပို့ပြီးတော့ mature ဖြစ်လာတဲ့အပိုင်းတွေတွေ့ရတယ်သူတို့ရေရှည်ရက်တည်နိုင်လောက်မဲ့အနေအထားမျိုးကိုတွေ့ရတယ်ဗောနော်အဲ့အရေးအယောင်တွေ့ရတယ် essential မှာအဲ့အရေးအယောင်မတွေ့ရဘူးဒါနဲ့အခုမှသတိထားမိတယ် nothing မတွေ့ဘူးကျန် okay nothing ကိုကျွန်တော် A ပေးမယ်ဒီမှာတော့မပါဘူးဒါပေမဲ့ရောအဲ့မှာ nothing လို့သတ်မှတ်လိုက်ဗျာနော်ရှိရလို့သတ်မှတ်လိုက်တဖြည်းဖြည်းနဲ့တော့ mainstream brand တွေဘက်တော့ရောက်လာပြီ Lenovo ကတော့ C ပဲ Lenovo က phone brand မဟုတ်ဘူး laptop brand Lenovo phone ကိုကျွန်တော်ကင်မှုတယ်ဗျာသိလားကင်မှုတယ်ဆိုတာလေ review လုပ်ဖို့ကင်မှုတာမဟုတ်ဘူးကျွန်တော်အဲ့ဒီ Lenovo phone ကိုနှစ်လောက်ကိုကင်လိုက်ဖူးတယ်အဲ့ဒီအကြောင်းနေရှေးဟောင်းနှောင်းပြစ်တွေကနောက်ဗီဒီယိုသက်သက်တစ်ခုလုပ်ပေးမယ် Lenovo ကအခုနောက်ပိုင်းမှာ tablet တွေမှာတော့နည်းနည်းလေးပြန်ပြီးတော့နေရာတစ်ခုရလာတယ်လို့ပဲ Android tablet တွေလေ Asus ကလည်း laptop brand ဒါပေမဲ့သူ့ A ပေးတယ်တကယ်ပြောတာသူ့ရဲ့ software experience တွေမိုက်တယ်ဖုန်းတွေအများကြီးမထွက်ပေမဲ့ထွက်သမျှဖုန်းတိုင်းကမိုက်တယ်ပြောလို့ပြောတာမဟုတ်ဘူး Zenfone 9တုန်းကလည်းကြိုက်တယ်8တုန်းကလည်းကြိုက်တယ်အခု10မှာလည်းကြိုက်တယ်နော် ROG ဖုန်းတွေကလည်းမိုက်တယ်မမိုက်ဘူးဆိုတဲ့ဖုန်းကိုမရှိဘူး price to performance အရာစကားပြောမယ်ဘာညာဆိုလို့ရှိရင်တော့တခြားတရုတ် brand တွေနဲ့တော့သွားရှင်ဆိုတော့မရဘူးဒါပေမဲ့ Asus ကောင်းတာကိုတော့ညင်းမဲ့သူမရှိဘူးလို့ထင်တယ် OnePlus ကလွန်ခဲ့တဲ့3နှစ်လောက်တုန်းကသာဆိုရင်တော့ကျွန်တော် A ပေးမှာ S တောင်ပေးရင်ပေးမှာအခုကတော့ B ပဲပေးမယ် OnePlus ကနည်းနည်းလေးအဖျားရှူးလာတယ် mainstream အရောက်လွန်လာတယ်ဒါပေမဲ့နောက်ပိုင်းထွက်တဲ့ကောင်တွေကတော့ကျွန်တော်ရဲ့စီးရင်စရာအရာ price to performance တော်တော်လေးကောင်းလာတယ်OnePlus Ace 2 Pro လာမသိဘူးအဲ့ကောင်ဆိုလို့ရှိရင်လည်း 8Gen 2ပါတဲ့အထဲမှာ Snapdragon 8Gen 2ပါတဲ့အထဲမှာဈေးသက်သာဆုံးထဲမှာပါတယ် A ပေးရမလား B ပေးရမလား Okay ယုံကြည်လိုက်မယ်ဗျာနော်တို့ A ပေးလိုက်မယ်ဘာလို့ဆိုတော့ OnePlus ကို Meizu တို့ Motorola တို့ Sony တို့နဲ့တွဲထားရလောက်အောင်တော့ဒီကောင်မစုပ်ဘူးလို့ခံစားရတယ်ဆိုတော့ A ပေးလိုက်မယ်ကဲ Razerဒီအရင်တော့ကကျွန်တော် reviewer ဖြစ်ခါစားကတော့ gaming phone တစ်လုံးထွက်လာလိုက်ပါတယ်နောက်ပိုင်းထပ်ထွက်လာပါလားမမှတ်မိတော့ဘူးတေချာတော့မမှတ်မိတော့တေချာတာတစ်ခုကတော့ရေရှည်မရက်တည်နိုင်ခဲ့ဘူးအခုကတော့ဖုန်းကာဗာတွေထုတ်နေတယ်ဒီကောင်နေပြောင်းပြီးတော့ okay Google Pixel A S နဲ့ကတော့ Titan သေးတယ်လို့မခံစားရသေးဘူးမခံစားရတကယ်ကိုမခံစားရဘူး Google ကသူ့ရဲ့ product တွေကိုထုတ်တာကိုလေဈေးရောင်းဖို့ထုတ်တာမဟုတ်တထေးဈေးရောင်းဖြစ်နေတယ် Google ကကြိုက်တဲ့သူအတွက်ဆိုရင်တော့တော်တော်မိုက်ပါတယ်ဒါပေမဲ့မြန်မာနိုင်ငံအနေထားရတော့ဒီကောင်တန်တဲ့ဖုန်းတစ်လုံးမဟုတ်နေဘူးမြန်မာနိုင်ငံကသူတွေနဲ့နည်းနည်းလှမ်းဝေးတယ်သူ့ရဲ့ feature တွေကလည်းမြန်မာနိုင်ငံမှာအလုပ်မဖြစ်ဘူးတချို့အားတွေကလေဆိုတော့ A ပဲရမယ်မဟုတ်ရင်တော့ S ပေးပါတယ် LG ကတော့ A LG ကသူရှိခဲ့တုန်းကအဲ့လိုစမ်းသပ်မှုတွေအများကြီးလုပ်တယ် innovation တွေအများကြီးလုပ်တယ်နော်ထွက်ခဲ့သမျှဖုန်းတွေကလည်းအဲ့လိုသူများနဲ့မတူတဲ့ဖုန်းတွေဗျာ folding ဖုန်းတွေပါတယ်အရင်ကြီးခစ်မစားခင်အချိန်တုန်းကတော့မှ cover မှာ display နောက်တစ်ခုထပ်ထည့်တာတို့ LG Wing ဆိုအဲ့ဒါတွေနဲ့ကျွန်တော်တို့အသေးဆွဲလေးဖြစ်ခဲ့တယ် LG Velvet တို့ပါတော့တော်တော်မိုက်တယ်ဒါပေမဲ့အခုကတော့ LG လည်းဒိုးသွားပြီဆိုတော့ဘာသင်ခန်းစာရလဲဆိုတော့လေအရန်ဖင်ချွန်းလွန်းရင်အရန် mainstream နဲ့ကွဲထွက်ဖို့စူးစမ်းလွန်းရင် mobile လောကမှာရက်တည်လို့မရဘူး mobile လောကအရန် setup ဖြစ်ရတယ် okay Sharp ကတော့ Japan only phone တွေထုတ်တာများတယ်ကျွန်တော်တော့တိတ်မယဉ်နေဘူးဒီကောင်ဒါပေမဲ့အရန်ကောင်းလွန်းနဲ့အရန်မိုက်လွန်းနဲ့ဆိုရင်တော့ mainstream ကိုရောက်လာမှာပဲသူ့ဘာသာသူ Japan only ပဲမကလို့ဘာပဲဖြစ်နေလေC ပဲပေးမယ်ကျွန်တော်မှတ်မိတယ်လို့ဒီကောင် 120Hz ပထမဆုံးစထုတ်တဲ့ brand က Sharp လားမသိဘူး ZTE ပြောစရာတော့တိတ်မရှိဘူး ZTE ကတော့ကျွန်တော်ကိုယ်တိုင်အများကြီးမသုံးဘူးတာလည်းပါတယ်ZTE မှာကျွန်တော် gaming phone တွေပဲအဓိကသုံးဘူးလိမ့်မယ်mainstream phone တွေမသုံးဘူးဆိုတော့အများကြီးမပြောတတ်ဘူးကျွန်တော်သုံးကြည့်ရတဲ့လောက်ကတော့ B လောက်မှရှိတယ် okay HTC ရှေးတုန်းကသာဆိုရင်တော့ A ပေးမှာပေါ့နော်ဒါပေမဲ့အခုကတော့ C ဖြစ်သွားပြီအခုလက်ရှိအနေထားနေရ HTC က C ဖြစ်သွားပြီပေါ်လာမလို့ပျောက်သွားတော့မလို့ဘယ်တော့မှပြန်မလာတော့ပဲနဲ့ပဲလစ်သွားတော့မလို့ဘာဖြစ်ချင်နေမှမသိဘူးအဲ့ brand ကလည်းအခုလောလောဆယ်မှာကဲ mainstream တွေရောက်ပြီနော် yeah boy ဘယ်ကနေစ Redmi ကနေစမယ် Redmi
Xiaomi ရဲ့အခွဲ Xiaomi နဲ့အတူတူပဲလို့ပြောလို့ရတယ် price to performance အကောင်းဆုံးဆိုတဲ့ကောင်တွေက Redmi တွေကလာတာပေးခြင်းလည်းပေးရမှာပဲမြန်မာနိုင်ငံတွေကကြိုက်တာရင်ထဲမှာတော့ S ရှိလားဆိုရင်တကယ်တမ်းကတော့မရှိဘူးကွာဈေးသက်သာတာပဲဒါပေမဲ့ S နဲ့တော့မထိုက်တန်ဘူးသွား Xiaomi ကတော့ God ပဲတညင်လို့မရဘူးpremium ဖြစ်ချင်ရင်လည်းဖြစ်ပလိုက်တဲ့ brand သိလားဒီကောင်တွေကအကုန်လုံးလို့ရတယ်ဒီကောင်တွေဘာလို့တင့်တယ်တယ်စဉ်းစားကြည့်နော် Apple က9သိန်းတန်ဖုန်းတစ်လုံးထွက်လာမယ်ဆိုရင်ကောင်းမယ်လို့ထင်လားမကောင်းဘူးဒါပေမဲ့ Xiaomi က9သိန်းတန်ဖုန်းမှလည်းကောင်းတယ်350တန်ဖုန်းမှလည်းကောင်းတယ်လို့ထင်တာပဲအဲ့ဒါတော့ Mi Mix Fold 3ကို review လုပ်ပြီးမှသိမယ်အဲ့ဗီဒီယိုလည်းမကြခင်လားနော် Xiaomi ကတော့မြန်မာနိုင်ငံမှာမပြောနဲ့ဒါနိုင်ငံတော် brand ပဲနော်ဘာမှလာမပြောနဲ့လာလည်းမငင်းနဲ့လာ no Honor က brand အသစ်လို့ပြောလို့ရတယ်အရင်တုန်းကတော့ Huawei ရဲ့ sub brand ပေါ့နော်ဒါပေမဲ့အခုကတော့တက်စီဖြစ်သွားပြီဒါပေမဲ့လည်းUI အရရောသူတို့ရဲ့ design ဘာညာအရရောက Huawei ရဲ့အငွေ့အသက်တွေကတော့ကြံနေတုံးမဲ့အခုချိန်ထိပေါ့နော်ကောင်းကိုကနည်းနည်းပြောရခက်တယ်သူကောင်းတဲ့ဖုန်းတွေကလည်းတော်တော်ကောင်းတယ်ဥပမာ Honor Magic V2 လို့ပါတော့ဆိုလို့ရှိရင်အပါဆုံး folding phone တွေဗျာဟုတ်လားHonor 90လို့ပါတော့ဆိုလို့ရှိရင်လည်းမြန်မာနိုင်ငံအတွက်တော်တော်ကြိုက်တယ်တော်တော်တန်တယ်ပြီးတော့ mid range မှာဟို rounded edge display တွေပါလေလုပ်ပေးနိုင်တာ Honor ပဲရှိတယ်A ပေးမယ်ဟုတ်လား okay Samsung ကကြတော့ကောင်းပါရဲ့ဈေးကြီးတယ်သူကောင်းတဲ့လောက်ကောင်းတယ်လို့မခံစားရအောင်နောက်ပိုင်းမှာနည်းနည်းလေး settle ဖြစ်လာတယ်ရီးသားရကာစားနဲ့မိမယူလိုက်ပြီးတဲ့နောက်ပိုင်းထဲမှာမတူတော့သလိုပဲဗျာသိလား Samsung ကအရင်တုန်းကဆိုလို့ရှိရင်လို့ innovation တွေကိုလွတ်ပြီးတော့လုပ်ပေးတာဖုန်းကိုထိကြမလို့ပဲနဲ့ဒီလိုလုပ်တာနဲ့ scroll လုပ်လို့ရတာတွေပါတယ်အဲ့ဒါတွေ Samsung ကလုပ်ခဲ့ပေးဘူးတယ်မှတ်မိသလားတော့မသိဘူးအခုကျတော့လေအစ်စ်လာပါဟဲ့ဆိုတော့မလာဘူးပြောရတော့ခက်တယ်အေးနော်အရန်မကျူးအဖြစ်နေလို့ A ကိုပေးတာတကယ်တမ်းကပြောရရင်ဗျာ Apple ကိုရှင်ပြီးတော့မကျူးအဖြစ်တဲ့ brand ဆိုတာက Samsung လောက်ပဲရှိတယ် Xiaomi ကြတော့အရန် brush တွတ်နိုင်တယ်သူ့ရဲ့ flagship တွေကိုရှင်ကြည့်လိုက်ဗျာလွန်ခဲ့တဲ့နှစ်ကလောက်ကနဲ့အခု flagship နဲ့ကိုရှင်ကြည့်လိုက်သူတို့မဟုတ်တော့သလိုပဲသိလား design DNA တွေခဏချိန်နေပါညာအဲ့ဒါမကျူးမဖြစ်တဲ့အရေးအကြောင်းပေါ့နော်ကျွန်တော်ပြောချင်တာက design ကဟိုဒီကောင်ကိုကြည့်လိုက်တာနဲ့ဒီကောင်ကိုမြင်လိုက်တာနဲ့ဒါကတော့ Xiaomi ဟာဆိုတာလွန်ခဲ့တဲ့9နှစ်ကဒီဇိုင်းကိုမြင်ရင်လည်းသိရမယ်လွန်ခဲ့တဲ့10နှစ်ကဒီဇိုင်းကိုမြင်ရင်လည်းသိရမယ်ညာသိလားကျွန်တော်ရှင်တွေကခံစားချက်ကိုပြောပြတာအဲ့ဒါကြောင့်မို့လို့ဒီနေရာမှာ Apple ကိုရှင်ပြီးတော့ mature ဖြစ်နိုင်တာ Samsung ပဲရှိရလို့ပြောတာ Okay Apple ကကျွန်တော်ပုံမှန်ဆိုလို့ဘိုင်းဆိုအဲ့လိုထည့်လိုက်မှာ S မှာအဲ့လိုထည့်လိုက်မှာဒါပေမဲ့ကျွန်တော်ဒီနေ့ဗီဒီယိုက Tech company တွေကိုခေါင်းစဉ်ခွဲတာမဟုတ်ဘူးဖုန်း company တွေကိုခေါင်းစဉ်ခွဲတာ iPhone တစ်ခုတည်းပဲထည့်စဉ်းစားရမယ်ဆိုရင်တော့ iPhone ဒီအကောင်းဆုံးဖုန်းမဟုတ်ဘူးအဲ့ဒါကိုလက်ခံရမယ်ကျွန်တော်ကိုယ်တိုင်ကမှန်တယ် iPhone ကင်တယ်နော် iPhone ကို primary အနေနဲ့ကင်တယ်ဘာဖြစ်လို့ iPhone ကို primary အနေနဲ့ကင်တာလဲဆိုတော့ကျွန်တော်ကငြိမ်းတာကိုသဘောကျတယ်ခဏပြောင်းသွားတာကိုသဘောမကျဘူးเนาะတည်ငြိမ်တာကိုအလေးထားတယ်မကျူးဖြစ်တာကိုအလေးထားတယ်ပြီးတော့နှစ်စဉ်ဖုန်းလဲကင်ကျင်တယ်ဆိုလို့ရှိရင် iPhone ကင်ရတာအတန်ဆုံးပဲ Samsung ဆိုလို့ရှိရင်ထားပါတော့เนาะ340နဲ့ဖုန်းတစ်လုံးဝယ်လိုက်ပြီးထားပါတော့ဒီနှစ်မှာနောက်နှစ်အဲ့ဒီကောင်နောက် model အသစ်ထွက်လာလို့ရှိရင်တွားရောင်းကြည့်25သိန်းထပ်ပို့မရဘူး iPhone ကကြတော့အဲ့လိုမဟုတ်340နဲ့ဝယ်လိုက်30လောက်တော့ရတယ်စကန်ဈေးပိုကျန်တယ်အဲ့ဒီကောင်လေးတစ်ခုတော့ရှိတယ်A ပေးရမလား S ပေးရမလား Google တို့ LG တို့နဲ့ Apple နဲ့ကိုတကိုင်းနဲ့ထားရမှာကြတော့လေမမျှတော့ဆိုတော့ Apple က S မှာပဲရှိတင်တယ်ဟုတ်နော် Okay Realme လည်းထွက်ချင်းတုန်းကတော့သူကလူငယ်အရန်ဆန်တဲ့ brand နောက်ပိုင်းမှာတော့နည်းနည်းလေးငြိမ်ကြလာတယ်လို့ပဲအထူးသဖြင့်မြန်မာနိုင်ငံဈေးကွက်ထဲမှာပေါ့နော်တခြားနိုင်ငံဈေးကွက်တွေထဲမှာတော့ China market တွေဘာတွေမှာတော့ဒီကောင်လဲကျန်းတဲ့ကောင်လေးကျန်းနေတော့မယ်240 watt charger တို့ဘာညာတို့အဲ့ဒါတွေဖုတ်နေတော့မယ်ဒါပေမဲ့မြန်မာနိုင်ငံထဲမှာတော့နည်းနည်းပြင်းမို့ကောင်းတယ်လို့ခံစားရတယ်ပေါ့နော်
မြန်မာနိုင်ငံအနေနဲ့တွက်မယ်ဆိုလို့ရှိရင်တော့ Realme ကို B လို့ပြောလို့ရတယ် Huawei အရင်တော့ကသာဆိုတော့ဒီကောင် A လောက်မှရှိမှာအခုကတော့တော်တော်လေးတော့ချွတ်ချုံကျသွားတယ်အဲဒီ US ကလှုပ်ထည့်လိုက်တဲ့ကိစ္စอ่ะပေါ့နော်ဒါပေမဲ့ Mate 60 Pro မှာသူတို့ရဲ့ Kirin 9000S က 5G ပြန်သုံးလို့ရတာဘာညာအဲ့လိုလေးတွေဖြစ်လာပြီဆိုတော့ဘယ်လိုခေါ်မလဲမျှော်လင့်ချက်လေးတစ်ခုတော့ထားသေးတယ်သူ့ကိုလေ Tech ဟို Mobile Lock မှာ Giant တယောက်အနေနဲ့ကတော့ရှိကောင်းရှိလာနိုင်သေးတယ်ဒါပေမဲ့သူများတွေကိုကတော့မရှင်နိုင်တော့ဘူးအရင်ကဆိုရင် A အနည်းဆုံးပဲ S တောင်ဖြစ်နိုင်သေးတယ်အခုကတော့ C ဖြစ်သွားပြီချိန်တစ်ခါတော့ကကြမ်းခဲ့တဲ့ကောင်တွေပေါ့နော်စဉ်းစားကြည့်နော်ပြန်ကြည့်ကြည့်နော် BlackBerry တို့ Nokia တို့ Sharp တို့ HTC Huawei တခုမှစုပ်တဲ့ brand တွေမဟုတ်ဘူးနော်ဒါပေမဲ့အရင် relevant မဖြစ်တော့ဘူး SoC တွေကောင်းနေတော့မှ Google Play Service ကိုရဖို့အတွက်ကိုစူးစမ်းနေရတာဘာညာနဲ့ကအရင်ကြီးသုံးလို့မကောင်းတော့ဘူးနော်ပုံမှန်လေးပြောကြပါစို့ Okay Oppo နဲ့ Vivo အဲ့နှစ်ကောင်ကကွာမလို့နဲ့တူတယ်တူမလို့နဲ့ကွာတယ်ဘလို့ရှင်းပြရမလဲမြန်မာနိုင်ငံမှာဆိုလို့ရှိရင်တော့ Vivo ကနည်းနည်းပို့ပြီးတော့ premium ရောက်တယ်လို့ခံစားရတယ် premium ပို့ဖြစ်တဲ့ line up တွေတွင်းလို့လေတော့ပါကောင်းပါနိုင်တယ်ဒါပေမဲ့ internationally ကြည့်လိုက်ရင်တော့အဲ့နှစ်ကောင်အတူတူပဲ Oppo နဲ့ Vivo တွေကကျွန်တော်အမြင်နဲ့မှာ personally Oppo phone ကိုသုံးမလား Vivo phone ကိုသုံးမလားဆိုရင်ဒါ mid range phone တွေဆိုရင်ကျွန်တော်မသုံးဘူးပွင့်လင်းဆုံးပြောတာဒါပေမဲ့ flagship phone တွေသုံးမလားဆိုရင်တော့ Oppo ရော Vivo ရောနှစ်ခုလုံးသဘောကျတယ်ဒါတော့ရှင်းပါတယ် B မှာရှိတယ်တေချာပြန်ကြည့်လိုက်အောင်မယ်Okay ညှတာတယ်လို့ထင်တယ်ကျွန်တော်အနေနဲ့ကိုပြောတာကျွန်တော်တယောက်တည်းအနေနဲ့ကိုပြောတာเนาะခင်ဗျား Huawei ဖုန်းကြီးဝယ်ထားပြီးတော့ကျွန်တော်ကစီမာထားလိုက်လို့ဟိုစိတ်ညစ်လိုက်တာလို့တော့မလုပ်နဲ့เนาะဘာမှမဆိုင်ဘူးเนาะကျွန်တော်လည်းဘာမှမဆိုင်ဘူးเนาะကျွန်တော်ရင်ထဲကခံစားချက်ကိုပြောတာ Okay ဆိုတော့ခင်ဗျားတို့သာဆိုရင်ရောကျွန်တော်နဲ့ကွဲပြီးတော့ဘယ်လိုမျိုးထားပြလိုက်မယ်လို့ထင်တယ်ကျွန်တော်ရဲ့ tier list လေးကိုခင်ဗျားတို့ဘယ်လိုမြင်လဲဒီ tier list ကိုကျွန်တော်link လေး share ပေးမယ်အဲ့ link ကိုcomment ထဲမှာ share ပေးမယ်ပေါ့နော်ခင်ဗျားတို့ကိုယ်တိုင် tier list စီလိုက်ပြီးတော့အဲ့ဒါကို screenshot ရိုက်ပြီးတော့ခင်ဗျားတို့ဘယ်လိုထင်လဲဘာကြောင့်လဲဆိုတာကို comment ထဲမှာလာပြီးတော့ပြောပြသွားလို့ရပါတယ် Okay နောက်နေ့မှတွေ့တာပေါ့